ရှမ်းပြည်နယ်ရှိပိုင်မရောက်ခရိုင်မိုင်းမြို့ပြန်ချားနှင့်ပြည်သူ့ဆိုင်ရေးဦးစီးဌာနသည်အသေးစားအငယ်စားအလက်စား MFND စီးပွားရေးလုပ်ငန်းကြောင့်အသိပညာပေးတော်လျှော့ကိုယနေ့နေ့ပိုင်းကလူတို့ခြေပြုဘူတနာ Community Center ကမ္မ၌ကျင်းပပြုခဲ့ကြောင်းသိရှိရပါတယ်ခင်ဗျာ။မင်္ဂလာပါဒေါနာကောင်ကြီး။ဟုတ်ကဲ့မင်္ဂလာပါရှင်။ယနေ့ကျင်းပမဲ့တော်ရှုလေးကတော့အသေးစားအငယ်စားအလက်စား MFND စီးပွားရေးအသိပညာပေးတော်ရှုပဲဖြစ်ပါတယ်ခင်ဗျာ။အသေးပညာပေးတော်ရှုနဲ့ပတ်သက်ပြီးမှဆက်လက်ဆွေးနွေးပြပါဦးခင်ဗျာ။ဟုတ်ကဲ့ရှင်။အသေးစားအငယ်စားနဲ့အလက်စား MSME စီးပွားရေးလုပ်ငန်းများဟာနိုင်ငံတနိုင်ငံအတွက်အရေးပါတဲ့အခြေခံကျတဲ့လုပ်ငန်းဖြစ်ပါတယ်။နိုင်ငံများဟာ MSME လုပ်ငန်းများကိုအောင်မြင်ဖြစ်ထွန်းအောင်ဆောင်ရွက်ပြီးစီးပွားရေးဦးမော်လာကြတယ်။ဒါကြောင့်အဓိကကျတဲ့ MSME လုပ်ငန်းများကိုအားပေးမြင့်တင်ခြင်းဖြင့်နိုင်ငံစီးပွားဖွံ့ဖြိုးတိုးတက်လာစီပြီးတော့နိုင်ငံသားများအတွက်အလို့အကန့်ခွင့်လန်းများမြင့်တင်ပေးနိုင်တာဖြစ်ပါတယ်။မြန်မာနိုင်ငံမှာနိုင်ငံ၏စီးပွားရေးလုပ်ငန်းများအနက် MSME လုပ်ငန်းများဟာ90ရာခိုင်နှုန်းကျော်အများစုဖြစ်သဖြင့်နိုင်ငံတနိုင်ငံလုံးရဲ့ MSME လုပ်ငန်းများဖွံ့ဖြိုးတိုးတက်လာအောင်အားပေးမြင့်တင်ပေးလျက်ရှိပါတယ်။ MSME Agency များနဲ့ဒီလဝါအထူးစီးပွားရေးဆောင်စီမံခန့်ခွဲမှုကော်မတီတို့ပူးပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုများအဖြစ် data အလိုက် MSME လုပ်ငန်းများမှ B2 ထုတ်ကုန်ပစ္စည်းများကိုပူးပေါင်းဆောင်ရွက်နိုင်ခဲ့ပါတယ်။2023ခုနှစ်ဇန်နဝါရီလမှဩဂုတ်လအထိ MSME လုပ်ငန်း36ခုမှအမာစာကုန်ကြမ်းပစ္စည်းအမျိုးပေါင်း33မျိုးကိုထုတ်ကုန်ပစ္စည်းစည်းကွက်သို့ချိတ်ဆက်ပေးနိုင်ခဲ့ပါတယ်။ယင်းတို့ကိုနမူနာယူပြီးတော့ထုတ်ကုန်ပစ္စည်းများနိုင်ငံတကာစည်းကွက်ရရှိရေးဈေးကွက်ရှင်ပြိုင်နိုင်ရေးအထည်ရည်မှန်းချက်ထားကကြိုးပမ်းဆောင်ရွက်ရန်လိုအပ်ပါတယ်။နိုင်ငံတကာဈေးကွက်ရရှိပြီးပပို့ကုန်အဖြစ်တင်ပို့နေတဲ့ပစ္စည်းအမီများအပြင်အမီတင့်များတိုးချဲ့တင်ပို့နိုင်ရေးနဲ့ပြည်တွင်းသွင်းကုန်အစားထိုးနိုင်ရေးအတွက်ဒိုင်းဒေတာကြီးနဲ့ပြည်နယ်များအချင်းချင်းဒေတာလိုအပ်ချက်များဒေတာတွင်စားသုံးသူများရဲ့လိုအပ်ချက်များစတဲ့တို့ကိုအပြန်အလှန်ဖြည့်ဆည်းနိုင်ရေးဒေတာဆိုင်ရာအေဂျင်စီများအချင်းချင်းအားပေးထောက်ပံ့သွားရန်လိုအပ်ပါတယ်။ဒိုင်းပြည်အတွင်းကုန်သွယ်မှုလုပ်ငန်းများဖွံ့ဖြိုးတိုးတက်လာစေရန်နဲ့ပြည်ပဈေးကွက်များတွင်ရှင်ပြိုင်ရောင်းဝယ်မှုများကုန်သွယ်မှုများတိုးတက်လာစေရန်စီးပွားရေးဝန်းကျင်ခေါင်းများကိုလည်းဖန်တီးဖော်ဆောင်ပေးရမည်ဖြစ်ပါတယ်။ MSME စီးပွားရေးလုပ်ငန်းနဲ့ပတ်သက်ပြီးတော့ဆက်လက်ဆွေးနွေးပေးပါအောင်ရှင်။ဟုတ်ကဲ့ပါခင်ဗျ။တံပိုးမြင့်ထုတ်ကုန်ထုတ်လုပ်သည့်လုပ်ငန်းနိုင်ငံ၏ပို့ကုန်ဝင်ငွေတိုးတက်စေသည့်လုပ်ငန်းအတွက်စွန့်ပစ်ရေးဆိုးများထိန်းသိမ်းခြင်းနှင့်ပတ်ဝန်းကျင်ကြားရောက်မှုများမှကင်းဝေးစေရန်ဆောင်ရွက်ရမည့်လုပ်ငန်းစားအိမ်ခြေတားရေးလုပ်ငန်းပြည်သူအများစုအလုပ်ကိုင်ရရှိစေရန်ဖန်တီးပေးနိုင်သည့်လုပ်ငန်းသွင်းကုန်အစားထိုးလုပ်ငန်းဒေသထွက်ကုန်ကြမ်းများကိုအခြေခံသောထုတ်ကုန်လုပ်မှုလုပ်ငန်းများနှင့်ပြည်သူများ၏ကျန်းမာရေးမြင့်တင်သည့်လုပ်ငန်းစားသည့်လုပ်ငန်းနယ်ပယ်ရှိရအပေါ်အခြေခံပြီးငွေကြေးများထုတ်ချေးနိုင်ရေးကိုစီမံဆောင်ရွက်ရှိပါတယ်။ပြည်တွင်းထုတ်ကုန်အားပေးရန်တွင်းကုန်အစားထိုးရန်ပို့ကုန်ရရှိစေရန်ရည်ရွယ်ချက်၃ရပ်ကို MFMD လုပ်ငန်းအားမြင့်တင်ရေးအစီအစဉ်များနှင့်ချိတ်ဆက်ပြီးအကောင့်တွေဖို့ဆောင်ရွက်သွားမည်ဆိုပါကမြန်မာနိုင်ငံ၏ MFMD လုပ်ငန်းများပုံမှန်ဖွံ့ဖြိုးတိုးတက်လာခြင်းရည်ရွယ်ချက်၃ချက်နှင့်အညီ MFMD လုပ်ငန်းများအားပေးမြင့်တင်ရေးလုပ်ငန်းဆောင်ရွက်ရသည်တခြားသည့်ကုန်ကြမ်းလိုအပ်သည့်အတွင်းစုဤပညာငွေကြေးရင်းနှီးထောက်ပံ့ပေးမှုနှင့်လူဆွမ်းအားရင်းမြစ်များဖွံ့ဖြိုးတိုးတက်စေရေးတို့ကိုအခြေခံအုပ်မြစ်တစ်ဖွဲ့လေးထားပြီးစီမံပံ့ပိုးပေးသွားရန်နိုင်ငံတော်ကလမ်းညွှန်ထားပါသည်။ညီမြပင်ဖြစ်စည်းဆောင်ရွက်ပြီးတော့လည်းလူဆွမ်းအားရင်းမြစ်အားနည်းဒီဘက်ကအချိန်ဝန်ဖြင့်အောင်မြင်ရန်ခက်ခဲနေမည်ဖြစ်ရာအမှန်တကယ်လိုအပ်သည့်ကျွမ်းကျင်လုပ်သားများကိုမွေးတုပ်ပေးခြင်းနှင့်ခင်းနေအညီလိုအပ်သည့်ကျွမ်းကျင်တက်မြောက်မှုရရှိစေရန်တက်ဆိုင်ရာဌာနများကစင်ဆက်မပြတ်မွေးထုတ်ပေးရမည်ဖြစ်ပါတယ်။အခြေခံကြသည့် MSME လုပ်ငန်းများကိုအားပေးမြင့်တင်ပံ့ပိုးကူညီဆောင်ရွက်ပေးပြီးနိုင်ငံစီးပွားရေးဥမော်လောင်တက်ညီလက်ညီဝိုင်းဝန်းကြိုးပမ်းကြပါလို့ပြောကြားရင်းညီကုန်းချုပ်လိုက်ရပါတယ်ခင်ဗျာ။ကျွန်တော်ဦးနေဝင်ပါ